ဆရာကြီးတင်မိုးရဲ့ကြပြတဲ့ပုတ်ရှိပါတယ်ဆလိတ်လဲတိုးနေလဲညို့ပြီးငါ့ကိုပြန်ပို့ကြပါလေတဲ့လူတိုင်းလူတိုင်းအားဆလိတ်တော်ချိန်နေညို့ချိန်မှာပြန်တင်တဲ့နေရာကိုပြန်ကြရတာဓမ္မတာပဲမလားဒါပေမဲ့ကြံခဲ့တဲ့သူနဲ့ခြံခဲ့တဲ့သူမှာဘသူတွေကပုံနာကျင်ရလဲဆိုတာအများကြီးဖွဲ့နှွက်နေကြအောင်လုပ်မယ်မထင်ပါဘူးဒီတယောက်ကိုကြည့်ပြီးတော့အသက်ကြီးလာတယ်ဒီတယောက်စံချိန်တွေတစ်ခုပြီးတစ်ခုချိုးနေတာကိုမြင်ခဲ့ရတယ်ထီတိုင်းရွှေဖြစ်ခဲ့တဲ့အချိန်တွေကိုဖျက်ဆီးခဲ့ရတယ်ဒါပေမဲ့ဒီတယောက်လဲလူသားပဲမလားဘာသားနဲ့ထုတ်ထားတာမလို့လဲရနယ်ဒိုမယုံမှာအရန်ကုန်ထိုင်နေရတာကအားလုံးအတွက်ပြောကျင်စရာပါရိုက်ကိုင်းလိုကစားသမားကတော့ဒါကလေးစားမှုမရှိတာပဲဆိုတာမျိုးပြောပြခဲ့ပါတယ်ဒါပေမဲ့မင်းညကရနယ်ဒိုကကျွန်တော်တို့မြင်မှုတဲ့ရနယ်ဒိုလေလားလွဲတာတွေများလိုက်တာကိုလို့ရစံချိန်တွေတစ်ခုပြီးတစ်ခုရိုက်ချိုးလာတဲ့အစီပေါ်တစ်ခုမှမရှိတဲ့ခန္ဓာနဲ့လူသားတစ်ယောက်ကဂိုးစားလောင်မှုရှိနေပါလျက်နဲ့ဂိုးတကိုးလေးတောင်မရခဲ့တာဘလောက်ဝမ်းနေဖို့ကောင်းလိုက်နေချင်းလဲဂိုးတကိုးရဖို့ရနယ်ဒိုဆိုတာဒီလောက်ရုန်းကန်ခဲ့ရရရှိခဲ့လို့လားရန်ဒိုမက်ဆီခေဦးကစပြီးတော့သူတို့နှစ်ယောက်တယောက်ကိုတယောက်ပြန်ဆိုင်တယ်လို့မပြောပေမဲ့တယောက်စံချိန်ကိုတယောက်ကရိုက်ချိုးကြစမြဲပါပဲဒီနှစ်ယောက်ထဲမှာဘသူကအကောင်းဆုံးလဲဆိုတဲ့အဖြေအတွက်နေတိုင်းမှာရန်ပွဲကရှိစမြဲပါဆိုရှယ်မီဒီယာပေါ်မှာဒီနှစ်ယောက်အကြောင်းကိုဘသူပိုကောင်းလဲဆိုတာညှင်းခုံမှုတယောက်ကို၅သန်းနဲ့အထက်ရှိပါတယ်ပြောချင်တာက21ရာစုခေတ်မှာဘောလုံးအကြောင်းပြောချင်ရင်ဒီကစားသမားနှစ်ယောက်ကိုလုံးဝချန်ထားလို့မရတာပါပဲမနေ့ကပဲမက်ဆီကဒါသူ့အတွက်နောက်ဆုံးကပ္ပဖလားပါပဲလို့ဝန်ခံသွားခဲ့ပါတယ်ရန်ဒိုကိုယ်တိုင်လည်းဝန်မခံသည့်တိုင်အောင်နီးလာပြီဆိုတာသူသိပါတယ်မင်းကြီးကမန်ယူကစိုက်ပရက်စ်မှာအိုမီနီယာအသင်းနဲ့ကစားခဲ့ရပါတယ်အသင်းငယ်လေးဖြစ်တာရဲ့ကြောင့်မန်ယူနိုင်တာကကိစ္စရဲ့တော့မဟုတ်ပါဘူးမန်ယူနိုင်တာတွေမကလို့ဘာကြီးပဲဖြစ်ပါစေအောင်ဒီပွဲမှာရနယ်ဒိုယူရိုပါလိမာတော့ကိုးရဖို့ရုန်းကန်နေရတာကိုမြင်ရတာစိတ်ထဲမကောင်းကျင်စရာပါပဲအမှန်တရားတစ်ခုကတော့ရနယ်ဒိုအတွက်ဆက်လက်ကလည်းတုန်နေခဲ့ပါပြီဒါမှမဟုတ်ဆက်လက်တိုးဖို့နှိစက်လာခဲ့ပါပြီပေါ့မင်းတို့မန်ယူကြောင့်ဒီလိုဖြစ်ရတာဆိုတဲ့အပြစ်တင်တာတွေကအဖြေမဟုတ်တာအလုံးသိကြပါတယ်မန်ယူတစ်သင်းလုံးကရနယ်ဒိုကိုးရဖို့အသွင်ကိုလေးတစ်ခုရဖို့အတွက်အိတ်သွန်ဖာမောက်ဖန်တီးပေးခဲ့ကြပါတယ်ရက်ဖို့သူရဲ့အပိုင်အလုံးရနယ်ဒိုကိုပေးကန်လိုက်တာကအစားခြုံပြောရင်မန်ယူတစ်သင်းလုံးနဲ့ရနယ်ဒိုဘက်မှာရှိခဲ့ကြတာပေါ့ဒါပေမဲ့ဂိုးသမားမရှိတော့တဲ့ဂိုးပေါက်ထဲကံမုတ်ကိုပရက်ရှာဖြစ်နေတာမျိုးတစ်ချက်တည်းတန်းကန်ဖို့ယုံကြည်ချက်မရှိတာမျိုးတွေဒါတွေကရနယ်ဒိုစီမှာရှိမနေပါဘူးဘလို့တောင်ဖြစ်ရတာလဲလို့မေးယူရမယ့်ကိစ္စမျိုးပဲဖြစ်ပါလိမ့်မယ်နန္ဒသရီယာမက်ကြီးရဲ့မျက်ဖြစ်လင်ကမှာဆိုရင်သူဒီတယောက်ကောင်းမွန်ရောက်မှုသူတယောက်မှာပြက်လင်ကသာဓမ္မတာတီးတယ်ပြက်ဖို့ဆိုတဲ့လန်ကဓမ္မတာဆိုပေမဲ့လည်းကိုယ်တိုင်မျက်မြင်တွေ့ခဲ့ရတဲ့ခံစားမှုတွေကတစားစီပြိုကျတဲ့အခါမှာဘလို့လောကီသားတွေကခံနိုင်ခဲ့ရုံထုံးစံရှိခဲ့လို့လဲမေးယူမှာပဲရနယ်ဒိုဆိုတဲ့နာမည်တစ်ခုရခဲ့တယ်မန်ယူရဲ့နောက်ဆုံးသောရွှေဘောလုံးဆုရှင်ကစားသမားဆိုတဲ့ခံနာမှုတွေနဲ့မန်ယူစီပြန်လာခဲ့သောစစ်တီတော်တယောက်စတာတွေနဲ့ရနယ်ဒိုရဲ့နာမည်တစ်လုံးကဒီနေရာမှာရေးမရတဲ့အမြင်အကြောင်းဖြစ်လာခဲ့ပါတယ်။စိတ်ဆိုတဲ့နာမည်တစ်လုံးတော့တပွားလုံးရေးခဲ့ရပြီပဲလေ။အချိန်တွေစီစဉ်လိုက်တာများဟိုးရေနှုန်းကအတိုင်းမြန်နေသေးပါပဲလား။ဒါနဲ့တန်းနဲ့ဒီလိုစိတ်တကောင်ပြန်ရဖို့ဘလောက်ပေးရမလဲကိုလူ။စိတ်တကောင်အတွက်ကုန်ကြငွေရှိရလားကိုလူ။ရှင်းရှင်းမဲမေးပါမယ်။ရနယ်ဒိုလိုစိတ်တကောင်ပြန်ရဖို့အကုန်ကြဘလောက်လဲကိုလူ။